အားလုံးပဲမင်္ဂလာပါဒီနေ့ကတော့ Vivo ရဲ့အသစ်ထွက်ထားတဲ့ဖုန်း V29E5G ကြောင့် Festival Version ပါသူ့ထက်ပိုစေးကြီးတဲ့ V29 နဲ့ဒီကောင်ဘလောက်กว่าလဲဘာတွေဘလို့အနေထားရှိမလဲကျွန်တော်တို့ချက်ကြည့်အောင်ကျွန်တော်တော့ဖုန်းကြော်သူပါ Vivo V series ဆိုတာသိကြတဲ့အတိုင်းပဲဈေးတင်ပြီးတော့ကင်မရာအသားပေးထားတဲ့ series ပေါ့နော်အဲ့ထဲမှာ E model ဆိုတာပို့ပြီးတော့ affordable ဈေးပိုတက်တာတဲ့ဖုန်းတွေလို့ပြောလို့ရတယ်အခုဘာလို့လဲ V29E ခက်တောင်ရောက်လာပြီပေါ့နော်။ဘာမှ Samsung ကတည်ခင်လက်ထဲကင်ကြည့်လိုက်တာနဲ့ပထမဆုံးသဘောကျမှာသူ့ရဲ့ color အနေထားနဲ့ design ပိုင်းပေါ့နော်။ဒီကောင်ကအနက်ရောင်နဲ့ဒီလိုမျိုး rose gold နှစ်ရောင်ရမယ်။ကျွန်တော်တို့မျိုးဒီလိုများသောအားဖြင့် fancy color တွေသိပ် perform ဖြစ်တဲ့သူတော်မှဒီအရောင်လေးတော့မစိုးလို့မြင်တယ်။သူ့ရဲ့ဒီဘေးပေါင် flag လေးမှာလှုပ်ထားပေးတာ၄နောက်ဒီ camera band line up လေးတွေကို rose gold အရောင်ကုန်တင်ထင်းထင်းပြောင်ပြောင်လေးလှုပ်ထားပေးတာလေးတွေကမစိုးဘူး။ပါပဲကြည့်တာနဲ့ elegant ဖြစ်ပြီးတော့ premium sense ဆိုတော့ခံစားချက်ရတယ်။သူ့ရဲ့အနောက်ဘက်ကိုလက်စီယာတိတ်မထင်တဲ့နည်းနည်း matte အသားပုံစံမျိုး texture လေးလုပ်ပေးထားတယ်။ cover တက်မကင်ချင်တဲ့လူတွေအတွက်လည်းအဆင်ပြေတယ်။ပြောလို့ပြောရမလို့သူ့ရဲ့ rose gold color သိရမလားကျွန်တော်တို့ရွှေအောင်လိုမျိုးလူတိုင်းနဲ့မ asset တဲ့အနေအထားမျိုးလည်းမဟုတ်ဘူး။ဟိုယောက်ျားလေးတွေအတွက်တောင်မှဒီကောင်က premium vibe ရပြီးတော့တအားကြီး girlish ဖြစ်သွားတဲ့ပုံစံမျိုးဘက်ကိုတိတ်မရောက်ဘူး။ဒီ V29E ကိုကျွန်တော်ဆက်ဆချင်းသဘောကျမိတဲ့နှစ်နေရာရှိရဲ။အဲ့ဒါကဒီV27 kit ကလေးကစပါလာတဲ့ဒီ Aura Smart Light ပြောဆိုရင် Ring Light ပေါ့နော်အဲ့ခေါင်လေးဒီခေါင်မှာထည့်ပေးလာတယ်ကျွန်တော်မြန်မာပြည်ကိုမသွင်းတဲ့ India version ထဲနဲ့ V29E မှာဆိုလို့ရှိရင်အဲ့ခေါင်လေးမပါဘူး Vivo Aura Smart Aura Light လို့ခေါ်တယ်ပေါ့နော်အဲ့ဒီ Ring Light လေးကပြောမှဆိုရင်ပိုစေးကြီးရဲ့ V29 တို့ V29 Pro တို့မှာပဲပါတဲ့ feature အခုကျွန်တော်မြန်မာပြည်ကိုဝင်တဲ့ V29E5G model မှာအဲ့ခေါင်လေးပါလာတယ်မစိုးဘူးသူကအလင်းရောင်အားနည်းတဲ့ low light dim light condition တွေမှာလူပုံရိုက်တာတော့ဥမာ portrait bokeh ဒီမျက်နှာကိုအနီးကပ်ပေါ့နော်ဒီမျက်နှာအသားပေးရိုက်ချက်တွေမှာအထောက်အကူဖြစ်တယ်အဲ့မှာမေးစရာရှိတာဖုန်းတွေမှာ flashlight ပါတာပဲ low လို့လားပေါ့နော်ကွာတော့ကွာတယ်ဗျာဥမာ flashlight ကကျွန်တော်တို့အဝေးခက်ဝေးဝေးလှမ်းလှမ်းရိုက်ရင်တိတ်မသိတာလောက်ဆိုမဲ့ဖုန်း flashlight နဲ့လူနဲ့နီးရင်နီးတယ်လို့ကျွန်တော်တို့ဥမာဗျာမျက်မှန်တက်တဲ့လူဆိုရင်ပိုသိတာပါတယ်အရင်ကြီးတယ်မလားလင်းနေရာတနေရာတိုင်းမှာပို့ပြီးတော့ focus ရောက်သွားတဲ့ပုံစံမျိုးသွားတယ်ဒီလိုမျိုး ring light တွေကြတော့အဲ့ effect အနည်းနဲ့များပို့သက်တာတယ်အဲ့လိုအားသာချက်ရတယ်ဗောနော်နောက်ချက်အားရမိတာ 5G version ကျွန်တော်မြန်မာပြည်တွင်းပေးတဲ့ချက်ဒီ V29E ကရိုးရိုး 4G model ရှိတယ်ဒါပေမဲ့ဒီတစ်ခါ Vivo ကကျွန်တော် local အတွက် V29E 5G တွင်းပေးလိုက်တယ်အဲ့လေတော့ reshape ဖြစ်တယ်ဘာပဲပြောဒီ ring light ပါတာတွေဒီ design ဘိုင်းနေနေတဲ့ဟိုရိုးရိုး model ထက်ဆိုင်ပိုပြီး premium sound effect သွားတယ်ဗျာမသိရင် V29 လို့ 29 Pro တိုင်းပဲမှန်အခုံးဟုတ်တာမဟုတ်တာပဲကြွားတယ်ဗောနော်ဈေးနှုန်းအနေနဲ့တော့ဒီ V29 E5G က6,400 ရှိတယ်အဲ့တော့ခုနကျွန်တော်တို့ပြောခဲ့တဲ့ design ဘိုင်းကို conclusion ချရမယ်ဆိုရင်ဘာပဲပြောလှတာပတ်တာဖုန်းထဲမှာတော့ပါတယ် Vivo ကြွယ်တာတော့ဒီ color အရောင်ပြေးလေးကနေအောင်ကြီးကဘာပေါ်ကျလာတဲ့ဟာမျိုး inspire ယူပြီးတော့လှုပ်ထားပြရလို့ပြောတာပဲဘေးပေါင်းနေရာတော့ rose gold ပဲဒါပေမဲ့ဒီအနောက်ဘက်ကြောဘက် texture က lighting ထိုးရင်ထိုးသလိုညနေခင်းစည်းစားနေအောင်လေးအယောင်လေးတွေပြောင်းနေသလိုမျိုးအဲ့လိုမျိုးလေး Dynamic Vibe တွေရတယ် V25 series လောက်ကစခဲ့တဲ့ vibe မျိုးပဲဗျာဘာဖြစ်ဖြစ်အရင် V21 22 23E တွေလိုမျိုးဖုန်းတွေထက်စရင်တော့တော်လေး premium ဆန်လာတယ် display ကတော့ AMOLED အဲ့လောက်မှ flat ပေါ့နော် 120Hz ပညာလေးပါတယ် pension နဲ့ဒီဘေးပေါင်လေးတွေတော့သူတို့ပါတင်လောက်ပါတယ် panel grade အနေနဲ့တော့သူက 8bit 394 ppi resolution ရှိတယ်တကယ်တော့ဒီဖုန်းမှာအဓိကအသားပေး highlight အလုပ်ဆုံးအကျယ်ဆုံးပိုင်းတော့လူပုံ portrait bokeh ရိုက်တာပဲဗောနော်ကျွန်တော်စမ်းကြည့်ရသလောက်ဒီ early first impression မှာနေကိုမစိုးဘူးလို့မြင်တယ် lighting သိပ်မရတရမိုးအုပ်နေတဲ့ outdoor မျိုးမှာလူပုံ portrait ရိုက်တာတော့မှဘာပဲပြောသူ့ရဲ့ color production လေးအရင်မစိုးဘူးလို့မြင်တယ်အဓိကလူကပို့ပြီးတော့သိရမလားပို့လှသွားတယ်ကျွန်တော်ထုံးစံ effect တွေအရင်များတော့မကြိုက်တော့ effect တွေတော်တော်ကြီးကို show လိုက်ပြီးတော့အဲ့လိုပိတ်တလောက်နီးနီးရိုက်လိုက်တာတော့မှဘာပဲပြော beautify အနေထားမျိုးရှိရယ်ဘာဖြစ်ဖြစ်အဲ့ဒါကိုကြိုက်တဲ့လူတွေကတော့တော်တော်ကြီးကိုသဘောကျမှာပါကျွန်တော်လိုမျိုးသိရမလားဒီလိုမျိုး effect အရင်ဆန်တဲ့ဟာတွေမကြိုက်လှတဲ့လူတော်မှဒီတစ်ခေါက် V29E ကိုအခုဆက်စားခြင်းစမ်းသုံးတဲ့အချိန်မှာသူ့ရဲ့ 2H portrait နဲ့ရိုက်တဲ့အနေထားလေးတွေဒီ H detection လေးတွေခုနလူကိုလှသွားအောင်လုပ်တဲ့ဟာလေးတွေအရင်တော့ဖုန်းနေထက်ဆိုင်တော်တော်လေးကိုသဘောကျလာတယ်။ထင်အောင်မထင်တော့ဘူးဗျာ။ပြီးတော့ဖုန်းမြင့်နေမှာပဲ quality ကောင်းကောင်းရလေးရှိတဲ့ telezoom lens နဲ့ portrait bokeh ရိုက်ချက်တွေဒီကောက်မှာမစိုးဘူးလို့ခံစားရတယ်။ကျွန်တော်အံ့ဩရတယ်ဗောနော်။အခုကျွန်တော်ပြောခဲ့ရတာဒီဖုန်းကိုတရက်တာဒီ9ဘိုင်းလောက်လေးအတွင်းမှာကိုကျွန်တော်ခံစားခဲ့ရတဲ့အတွေ့အကြုံ experience ဗောနော်။တကယ် camera ဘိုင်းအဲ့လောက်ထိတကယ်ရောကောင်းရလား lighting အခြေအနေမျိုးစုံပေါ်မူတည်ပြီးဥမာဒီ ring light smart aura light လေးက
တင်လိုက်နေထားမှာဘယ်လောက်ထိကျွန်တော်တို့အထောက်အကူပြုလဲပါညာဆိုတော့ကျွန်တော် full review ကြရင်သေချာဆန်းပေးမယ် spec သိချင်တဲ့လူတွေအတွက်သူ့ရဲ့ camera setup တွေကတော့ဒီလိုပါ video အနေနဲ့ဆိုတော့အနောက်ဘက် 1080p 60fps selfie ဘိုင်း 1080p 30fps ထိရိုက်လို့ရတယ် vivo ကအသားပေးပြောထားတာတော့ 50MP auto focus group selfie တို့ vlog movie creator နောက် super night mode အဲ့ feature တွေပေါ့နော်အဲ့ကောင်နေဘယ်လိုနေထားရှိမလဲပါညာတော့ကျွန်တော် full review ကြရင်စောင့်ကြည့်ပေးပါ first impression မှာတင်ခံစားမိတာဒီလိုမျိုး e variant vivo phone တစ်လုံးကနေပြီးတော့တကယ်ပေါ့နော်သူတို့ကြွယ်ပြထားဆိုတော့အထိုက်ရောက် camera ဘိုင်း improve ဖြစ်လာတဲ့အချက်တွေမစိုးဘူးပေါ့ပြီးတော့အရာဝတ္ထု object တွေကိုအနီးက close up ရိုက်ချက်တွေပေါ့နော်အခုလိုမျိုး indoor အနေထားမျိုးမှာကျွန်တော်ဆန်းရိုက်ကြရသလောက် color production ဘိုင်းတွေတော်တော်တိုက်ရက်လာတယ်မစိုးဘူး performance ဘိုင်းနေနဲ့ဆိုတော့သူ့မှာနာမည်ကြီး Snapdragon 695သုံးဝေးထားတယ်ဘာလို့ကျွန်တော်အဲ့လိုပြောလဲဆိုတော့သူထွက်တဲ့နှစ်မှာဒီလိုမျိုး mirror range တွေ upper mirror range တွေဖုန်းတော်တော်များများမှာတောက်တောက်လဲနာမည်ကြီးခဲ့တဲ့အသုံးများခဲ့တဲ့ chip မလို့ပေါ့နော် performance ထွက်တဲ့လောက်ထွက်တယ်အရင် weak လုံးနဲ့ထဲတော့တိတ်မရောက်ဘူးပြီးတော့ battery အားတော်တော်ခံတယ်ကျွန်တော်အနေနဲ့တော့ဒီလိုမျိုး V29e မှာ Snapdragon SoC သုံးမိထားတာကို prefer ဖြစ်တယ်ဘာလို့လဲဆိုတော့ခုနောက်ပိုင်းမှာဒီလိုမျိုး mirror range ဖုန်းတွေမှာ Dimensity SoC တွေသုံးလာကြတယ်လေ Dimensity တွေမကောင်းလို့ပြောတော့မဟုတ်ဘူးဒါပေမဲ့ performance ကတော့ Snapdragon တွေ level 2ထွက်လာတဲ့ဆိုသည့်တိုင်အောင် image processing မှာဒီ color enhancement လုပ်တာဒီမှာအခုချိန်ဒီ Snapdragon ရဲ့ file ကိုလုံးဝမမှီသေးဘူးအဲ့ကြောင့်လည်းဒီမှာသူ့ဆရာရတဲ့ဒီ color production ဘိုင်းတွေကဘာပြောပါ့နော်မစိုးစွဲထဲမှာပါတယ်တခုတော့ disclaim လုပ်ချင်တာကဒါ heavy gamer တွေအတွက် SoC တော့မဟုတ်ဘူးသိရမလား mobile legend ပေါ်ပါပါဆော့မယ် Facebook YouTube သိရမလားလို့ normal use သုံးခြင်းတဲ့တွေတို့ကတော့ performance တအားကြီးနိုင်လုံးနဲ့ဆွဲထဲမပါဘူး battery life နေနဲ့ဆိုတော့4800mAh ပါတယ်နည်းလုံးနဲ့ထဲမပါဘူးပြီးတော့ 44W fast charging ပါတယ်ပေါ့နော်နောက်တစ်ခု battery ဆိုလို့ vivo phone တွေမှာတခုသတိထားမိတာသူ့ရဲ့ battery ဘိုင်းတွေကနည်းနည်းနှစ်တော်တော်ကြာကြာခံတဲ့ဘက်ကိုသွားတယ်ပေါ့နော်ဒါကကျွန်တော်ပြောရထက်ဆိုင်ဒီလိုမျိုးနှစ်ရှည်သုံးလာခဲ့တဲ့ user တွေစရာ feedback တွေအရာပေါ့တိရောက်တော့တချို့ဆိုရင်4-5နှစ်လောက်ထိကို battery မလဲပဲနဲ့သုံးနေကြတော့သုံးလို့ရနေတော့ပေါ့နော် durability ဘိုင်းတွေကသူ့မှာ IP54အဲ့တော့တော်ရုံရေးစင်တာဖုံတန်တော့ခံနေတာပေါ့နော်ဆိုတော့ကကျွန်တော်တို့ဒီ first impression video လေးကိုညီကုန်းချုပ်ရမယ်ဆိုရင် conclusion ချရမယ်ဆိုရင်ပေါ့ design ဘိုင်းနဲ့ build quality ဘိုင်းတော်တော်လေးအားထည့်ပေးထားတယ်ဘာပြောပြော V29 လောက်ထိမဝယ်ခြင်းတဲ့လူတွေဈေးမမီတဲ့လူတွေအတွက်ဒီ V29 E5G လေးကနည်းနည်းတော့စောင့်အကျိုးပိုနက်တယ်ဆိုရခံစားချက်ရလာတယ် RAM နဲ့ ROM capacity အရဆိုလဲမနှဲလောက် RAM 8GB 256GB ပေါ့ virtual RAM expansion တိုးသုံးမယ်ဆိုရင်တို့တဲ့ 16GB ထိရမယ်အဲ့တော့အခုကြည့်နေမိဆိုရောဒီဖုန်းလေးလည်းပတ်သက်ပြီးဘယ်လိုသဘောရလဲကိုယ့်ရဲ့အမြင်နဲ့ချင်းအောက်မှာလွတ်လွတ်လပ်လပ်ဝင်မှန်းတော်လို့ရပါတယ်အားနာကြောင့်မလုပ်ပါဘူးကျွန်တော်ဒီဖုန်းကို full review လည်းလုပ်ပေးအောင်ပါဆိုတော့အသေးစိတ်သိချင်တဲ့လူတွေမဝဲခင်တစ်ချက်စောင့်ကြည့်ပေးလို့ရပါတယ်အားလုံးပဲ stay tuned ပါဟုတ်ကဲ့ကျွန်တော်ကတော့ဖုန်းချက်သူပါဗီဒီယိုဆုံးထိကြည့်ပေးတာကျေးဇူးတင်ပါတယ်ဗီဒီယိုလေးကိုသဘောကျတယ်ဆိုလို့ရှိရင်လည်း like and share လုပ်ပြီးကျွန်တော်တို့ support လုပ်လို့ရပါတယ်ဝယ်ဖို့ချောင်းနေတဲ့ကိုယ်တငယ်ချင်းတွေရှိမယ်ဆိုရင်လည်းတစ်ခါတည်းအောက်မှာ mention ခေါ်ခဲ့ပြီးတော့ပြပေးလို့ရပါတယ်တန်လားမတန်လားတော့မိတ်ဆွေတို့ရဲ့ဆုံးဖြတ်ချက်ပါပဲ။ Okay. နောက်ဗီဒီယိုကြရင်ပြန်တွေ့ကြတော့ဗျာ။